ကျမမှာအိမ်အောင်ရှိပါတယ်ကျမမှာအိမ်အောင်ရှိပါတယ်လေးနှစ်ယောက်လည်းရှိပါတယ်တမီးလေးနှစ်ယောက်မွေးထားတယ်အခုလောလောဆယ်ကျမယောက်ျားအလုပ်ထွက်လုပ်နေပါတယ်တင်မောလိုက်တယ်တလားတစ်ခါပတ်စံပြန်မပေါ်နိုင်သေးပါဘူးမြို့သားနဲ့ဆက်သွယ်မရရင်တော့တနှစ်လောက်ပေါ့နော်အဲ့ဒါဒီမှာလည်းကိုမိပါနေလည်းဝေးနေတော့ကလေးတွေနဲ့အဆင်မပြေပါဘူးနေရထိုင်ရတာဆက်သွယ်ပြနေတဲ့အတွက်ခုမှဝင်ဝင်လည်းမ
မအရင်တည်းကဝါသနာပါတယ်ပေါ့နော်ခုမှသသိန်းခွဲနှစ်သိန်းဆိုမတတ်နိုင်ခဲ့ဘူးအဲ့နဲ့ပဲအဆက်သွေးရတာနဲ့ဒီနေရာဘုတ်တင်နှမ်းမှာအဆက်သွေးရတဲ့ဖုန်းနံပါတ်ရတာနဲ့ညီမလျှောက်လာတင်ပါတယ်အဲ့တော့ဆရာတို့ကလည်းအခက်ခဲမရှိစားစားရအကူအညီပေးပါတယ်အဲ့ကနေပြီးတော့တင်နှမ်းတက်ဖြစ်ပါတယ်အဲ့ကြားထဲမှာမှဆရာမတွေကဒီဂျီနေကြလို့ရှင်ဟိုချင်းထိုးတာလို့ခြိထိုးတာလို့အကုန်တင်ပေးပါတယ်ဒီကြီးရဆရာမကလည်းရမ်းကောင်းပါတယ်ငွေကြေးကိုဘယ်လိုကင်တွေ့ရမလဲဘယ်လိုစုရမလဲနောက်အိမ်မှာသားသမီးကိုဘယ်လိုစောင့်ချရမလဲသမီးလေးဆိုဘယ်လိုပြောပြရမလဲအဆဆရရသင်ပေးပါတယ်တင်နှန်းတက်နေတဲ့ကာလမှာဟိုညီမဒီတင်နှန်းပြီးရနဲ့ဟိုဆက်ဆိုင်အောင်ပြန်ဖွင့်ကျင်တယ်ပေါ့နော်ကိုမဆက်ကမရှိဆက်မရှိတော့ရောင်းမလေးရပေးတာနဲ့ရမ်းဝမ်းတာတော့ပေါ့နော်ဆက်ဆိုင်အဲ့နဲ့ဟိုဆက်ချုပ်လို့ရတာစုပြီးတော့ဓာတ်ဆက်ကလေးဝယ်ဖြစ်ပါတယ်ဓာတ်ဆက်ကလေးဝယ်ပြီးတော့ဆက်ချုပ်ဆိုင်စပွင့်တော့ဆက်ချုပ်ပညာကိုလည်းဆရာမရဲ့စေတနာထားပြီးတော့ဆရာစာမကြံအကုန်တင်ပေးပါတယ်ဆဆရရအကုန်လုံးတက်မြောက်တော်တော်ကျေးဇူးတင်ပါတယ်ဆရာမကလည်းလိုအပ်တာရှင်အိမ်နိုင်ရရလာကူဝေးပါတယ်စတော့ဆက်ချုပ်တင်နံဝါသနာပဲပါတာပေါ့နော်ဝါသနာပါဒီ new hope တင်နံကိုတက်ပြီးတဲ့အချိန်ကနေစပြီးကိုဘလို့ညှက်ရမယ်ဘလို့နောက်ထပ်လေးလာဖို့ရှိရယ်တင်ယူဖို့ရှိရယ်ဆိုတာကိုပို့ပြီးတော့စူးစမ်းရမယ်ဆိုပို့တိလာပါတယ်ကောင်းညီဟုတ်တင်နန်းနေပြီစင်းပြီးတဲ့အချိန်ကစပြီးတော့အိမ်မှာဆက်ချုပ်ဆိုင်နေဖွင့်ထားတဲ့အတွက်သူများနာချီးမယ်ဆိုရင်လည်းကိုမမချီးရတော့ဘူးဟိုဒီဝင်ငွေလေးရှိလာပြီကိုမကိုပိုင်ဝင်ငွေလေးရှိလာတော့လှူဖို့တန်းဖို့လည်းရမယ်ခလေးလည်းမဟုတ်ဘူးကာမိမယ်အော်ဒီတင်နန်းကိုစမေးကြည့်ညီမမခလေးကငယ်သေးရောနော်အိုက်တုံးကတစ်နှစ်ကျော်လေးပဲရှိသေးတယ်အဲ့တော့ဆရာမရဲ့ခေါ်လာလို့ရမယ်ခေါ်လာလို့ရရဆိုတော့ခလေးကိုပခက်ကအစကိုအကုန်လုံးပေါ့နော်အစစရရအဆင်ပြေပါတယ်ခလေးလည်းဆရာမရဲ့ဝိုင်းထိန်ပေးပါတယ်အပြင်ထွက်လုံမယ်ဆိုရင်ခလေးလည်းခေါ်သွားလို့မရဘူးအဆင်မပြေဘူးခက်ခဲရှိရဲဒီအိမ်မှာဆက်ချုပ်လုပ်ငန်းလေးလုပ်တဲ့ခါကျတော့ကိုခလေးလည်းကိုပြန်ပြုစုစောင့်ရှောက်လို့ရတယ်တေချာဆက်လဲချုပ်လို့ရတယ်နှစ်ဖက်နှစ်လမ်းအဆင်ပြေပါတယ်အခုအရင်ကအချိန်တွေကတော့စီးပွားရေးအချိန်တွေကကြက်တဲပါတယ် new hope တန်းအောင်တက်ပြီးရဲ့နောက်ပိုင်းမှာကိုပညာလေးနဲ့ကိုလောက်ကင်စားနိုင်လို့လည်းအရန်ကျေးဇူးတင်ပါတယ်အဆင်လဲပြေပါတယ်